ဒီနေ့ကောင်းစဉ် ပေးထားတဲ့အရာကတော့ the daily battle ပေါ့နော်ကျမတို့ရဲ့နေ့စဉ်တိုက်ပွဲအကြောင်းကိုကျမတို့ဆွေးနွေးသွားမှာဖြစ်တယ်နေ့စဉ်တိုက်ပွဲဆိုတဲ့အခါမှာပေါ့နော်ကျမတို့တိုက်ပွဲအများကြီးရှိရယ်ပေါ့နော်အဲ့ထဲကတစ်ခုပေါ့နော်ကျမတို့လူတိုင်းအမြဲတမ်းဗာလဲရင်ဆိုင်ရတဲ့တိုက်ပွဲအကြောင်းကိုကျမတို့ဆွေးနွေးသွားမှာဖြစ်တယ်ဗာလဲဆိုတော့မပြောသေးဘူးပေါ့နော်နောက် နောက်တစ်ပေးချ်မှာဆိုရင်ဗာဒီနေ့ဗာပြောမလဲဆိုတော့အဲ့ဟိုဗာလဲဒီကအကြောင်းအရာဗာလဲဆိုတာပြောမယ်ပြီးတော့ရှင်ကျွန်တော်တို့ရဲ့ဒီရန်သူတွေပေါ့နော်ကျွန်တော်တို့တိုက်ပွဲဆိုလို့ရှင်ကျွန်တော်တို့ဟိုရန်သူရှိရယ်ပေါ့နော်အဲ့ဒါဆိုအဲ့ရန်သူတွေကဘယ်သူတွေလဲပြီးတော့လို့ရှင်သူတို့ရဲ့အမူအကျင့်တွေပေါ့နော်ပြီးတော့ရှင်နောက်တစ်ခုကလင့်နဲ့ရှင်းပြသွားမှာဖြစ်တယ်နောက်တစ်ခုကက
ဥပမာရင်းနဲ့ရှင်းပြသွားမှာဖြစ်တယ်ပေါ့နော်အဲ့ဟာအကြောင်းပြောချင်တယ်အဲ့ဆိုတကယ် အဲ့တော့ဒီနေ့ပြောချင်တဲ့အကြောင်းအရာကတော့အာကျမတို့ရဲ့ဒီနေ့စဉ်နေ့တိုင်းကြုံတွေ့ရတဲ့ပေါ့နော်လူတိုင်းကြုံတွေ့ရတဲ့အာ battle တစ်ခုဖြစ်တဲ့ကျမတို့ရဲ့စိတ်ထဲမှာဖြစ်တဲ့အာဒီတိုက်ပွဲပေါ့နော်ကျမတို့သွင်းစိတ်ထဲမှာဖြစ်တဲ့တိုက်ပွဲအကြောင်းဖြစ်တယ်ပေါ့နော်အဲ့ဆိုဒီကျန်းစာအာဒီကျမ်းစာပေါ့နော်အမ်တုတ်တန်ကျမ်းအခန်းကြီး၄ငယ်၂၃ပေါ့နော်အတူတကဖတ်ရအောင်လို့သင်ဤစိတ်နှလုံးကိုတတိဝရိယရှိသည်များနှင့်ထိမ့်သိမ့်ဆောင်းရှောင်းလို့အကြောင်းမူကား၎င်းသည်အသက်ဤအရင်မြင့်ဖြစ်ဤအဲဆိုကျွန်တော်တို့ရဲ့ဒီစိတ်ကဘယ်လောက်ထိအေးပါလဲဆိုတာပေါ့နော်ကျမ်းစာထဲမှာပြောထားကအသက်ရဲ့အရင်မြင့်ဖြစ်တယ်လို့ပြောထားဖြစ်တယ်ပေါ့နော်အဲဆိုအသက်ရဲ့အရင်မြင့်ဆိုတော့ဟာကျွန်တော်တို့ဒီအာကျွန်တော်တို့စိတ်ကို control လုပ်လို့မရလို့ရှင်လို့ရှင်ကျွန်တော်တို့ရဲ့အသက်ရဲ့အသက်အန္တရာယ်ရှိရဆိုတဲ့အကြောင်းပေါ့နော်ပြောချင်တာဖြစ်တယ်။အဲ့ဆိုကျွန်တော်တို့ကတကယ်လို့ဒီ control လုပ်မလုပ်နိုင်တဲ့စိတ်ကဆိုလို့ရှင်ပေါ့နော်ဟိုဗာလဲဟိုအသက်ကိုထိခိုက်လာတဲ့ခါကျတော့ကျွန်တော်တို့တည်ဆုံးတဲ့အထိပေါ့နော်အဲ့အထိကိုကျွန်တော်တို့သွားဗာလဲဖြစ်ပြတ်နိုင်တယ်ပေါ့နော်။အဲ့ဆိုကျွန်တော်တို့နေ့တိုင်းနေ့တိုင်းမှာဆိုလို့ရှင်ပေါ့နော်ကျွန်တော်ဟိုဗာလဲတခခုလုံးမယ်ဆိုလို့ရှိရင်ကျမတို့စိတ်ထဲမှာအရင်စဉ်းစားရလေနော်ဒါဆိုမနေ့အဲ့ရထားလာပြီဆိုလို့ရှိရင်ကျမတို့ဘယ်သွားမလဲမိဖို့ချောင်းသွားမလားတော့မဟုတ်မျက်နှာရင်တင့်မလားဗာလဲကျမတို့စဉ်းစားရပေါ့နော်စတာနဲ့ကိုကျမတို့ကစိတ်ကိုစိတ်ထဲကနေပြီးတော့စဉ်းစားရတာပေါ့နော်အဲ့ဆိုကျမတို့ရဲ့ဒီနေ့တိုင်းဟိုလက်တွေ့ဘဝမှာအရင်အရေးပါတဲ့အကြောင်းပေါ့နော်ဒီမှာပြောချင်တာဖြစ်တယ်ဒီတော့လို့ရှိရင် ဗာလဲတကယ်လို့ဒီမတို့စိတ်ထဲမှာစဉ်းစားပြောတခုခုဗာလဲဆုံးဖြတ်ချက်ချလိုက်လို့ရှင်လို့ရှင်အဲ့ဆုံးဖြတ်ချက်ကမှန်ဘူးဆိုလို့ရှင်လို့ရှင်ဘယ်လိုပြောမလဲအဲ့ decision ကကျွန်တော်တို့ရဲ့ဒီအသက်ကို affect ဖြစ်တယ်ပေါ့နော်အဲ့ဟာအကြောင်းကျွန်တော်ဒီ slide မှာပြောချင်တယ်စိတ်ရဲ့အရေးပါပုံပေါ့နော်အဲ့ဆိုနောက်တစ် slide ကိုသွားရအောင်အဲ့ဆိုကျွန်တော်တို့ရဲ့ဗာလဲရန်သူတွေကဘသူတွေလဲပေါ့နော်အဲ့ဆိုရန်သူတွေကအာကျမတို့မမြင်နိုင်တဲ့ရန်သူတွေဖြစ်တယ်ပေါ့နော်ကျမတို့တိုက်ခိုက်နေရတဲ့ဒီစိတ်ကစိတ်ကိုလာတိုက်ခိုက်နေတဲ့လူတွေကကျမတို့ဟိုမျက်စိနဲ့မမြင်ရတဲ့ရန်သူတွေဖြစ်တယ်ဆိုတာဟာပေါ့နော်အဲ့ဆိုကျမတို့ဒီကျမ်းပိုက် if all are စာခန်းကြီး6အငယ်23အတူတူကဖတ်ရအောင်ကျောင်းမူကငါတို့ဒီသွေးသားရှိသောသူကိုရင်ဆိုင်တိုက်ခိုက်နေကြသည်မဟုတ်အောင်ချုံများအာနာဇများဤလောကီမောင်မိုက်ခြင်းကိုအစိုးတရားပြုသောမင်းများအထက်ကောင်းကင်အရာ၌ရှိသည့်ငကိုများနှင့်ရင်ဆိုင်တိုက်ခိုက်နေကြခြင်းဖြစ်၏အဲ့ဆိုပါတော့ကျွန်တော်တို့တိုက်ခိုက်နေတဲ့လူတွေကတိုက်ခိုက်နေတဲ့အရာတွေကကျွန်တော်တို့ဒီဝိညာဉ်ဆိုးတွေဖြစ်တယ်ပေါ့နော်အဲ့ဆိုဝိညာဉ်ဆိုးတွေကကျွန်တော်တို့ဘာလို့တိုက်ခိုက်နေလဲဆိုတော့ကျွန်တော်တို့ရဲ့အတက်ကိုလိုချင်လို့ဖြစ်တယ်ပေါ့နော်ဘာလို့ဆိုတော့အဲခုနကတော့အဲ slide မှာပြောတော့တဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ရဲ့ဒီစိတ်ကအတက်ရဲ့အရင်မြင့်ဖြစ်တယ်ဆိုတော့ကျွန်တော်တို့စိတ်ကိုနိုင်လို့ရှင်ကျွန်တော်တို့ကဟိုဘာလဲတို့ဗလည်းအဲ့အရာအဖြစ်ပေါ့ကျွန်တော်တို့ရဲ့အသက်ကိုတို့ကယူရယူနိုင်တာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီဝိညာဉ်ဆိုရင်တိုက်ခိုက်နေရဖြစ်တယ်တို့ကတကယ်လို့ကျွန်တော်ရဲ့စိတ်ကိုမျိုး control လုပ်နိုင်တယ်ဆိုလို့ရှင်တို့ရဲ့ဒီ main ဟိုဗလည်းတို့ရည်မှန်းချက်ကပေါ့နော်အောင်နိုင်တယ်ပေါ့နော်အဲ့ဆိုကိုက winner မဖြစ်ဘဲနဲ့တို့က winner ဖြစ်သွားမှာဖြစ်တယ်ပေါ့နော်အဲ့အရာကိုကျွန်တော်တို့ဟိုကိုရဲ့တကယ်ရန်သူတွေစိတ်ရဲ့တကယ်ရန်သူတွေကဘယ်သူတွေဆိုရှင်းရှင်းလင်းလင်းပေါ့နော်ဒီကျမ်းပိုက်ထမမြင်ရမှာဖြစ်တယ်ပေါ့နော်အဲ့တော့နောက်တစ် slide မှာတို့ကပါတွက်လာလဲဆိုတဲ့ဟာပေါ့နော်တို့ရဲ့အကျင့်တရားပေါ့နော်ကျွန်တော်တို့အတူတကပြန်ပြောဖတ်အောင်ရှင်ဟောရှင်ယောဟန်ခရစ်ဝင်ခန်းကြီး30ငွေ30ပေါ့နော်တခိုးဒီခိုးယူတပြက်ဖြက်စည်းချန်တာလာတဲ့ဤငါမူကားတို့အသက်ကိုရရှိစေရန်တာမကထို့အသက်ကိုကြွယ်ဝပြည့်စုံစွာရရှိစေရန်လာဤပေါ့နော်အဲ့ဆို
အဲဝိညာဉ်ဆိုတာဆိုလို့ရှိရင်ကျမတို့ကိုဟိုကျမတို့အတက်ကိုခိုးယူခြင်းနဲ့တပ်ဖြတ်ခြင်းနဲ့ပေါ့နော်ကျမတို့ရဲ့ဒီဘဝကိုဖျက်ဆီးခြင်းနဲ့အပို့တာလာတယ်ပေါ့နော်အဲ့ဆိုဒီမာကနှစ်မျိုးရှိရပေါ့နော်အဲ့ဆိုတခိုးနဲ့ကျမတို့ဒီဖះနောက်ဆိုတော့တခိုးနောက်လိုက်မလားတခိုးကိုပဲကိုယ်တက်ကိုပေးမလားပေါ့နော်ဖះကိုပဲကိုယ်တက်ကိုပေးမလားပေါ့နော်အမှရွေးချယ်စရာနှစ်ခုရှိရပေါ့နော်အဲ့ဆိုဒီမှာဆိုလို့ရှိရင်ဟိုတခိုးနောက်လိုက်လဲဆိုလို့ရှိရင်ကျမတို့ကရတဲ့အိုကောင်းကျိုးမရှိဘူးပေါ့နော်ဆိုးကျိုးတွေပဲရှိရဖြစ်တယ်အဲ့ဆိုကျွန်တော်တို့ဒီသာရဖရာရဲ့နောက်ကိုလိုက်တဲ့သူတွေကကျွန်တော်တို့ကကျွယ်ဝပြည့်စုံတဲ့အတ္တတာကိုရမယ်ဆိုတာပေါ့နော်တကယ် prosperity ဖြစ်တဲ့အတ္တတာကိုရမယ်ဆိုတာကျွန်တော်တို့ရှင်းရှင်းလင်းလင်းသိရဖြစ်တယ်အဲ့ဆိုနောက်တစ်ခုမှာကျွန်တော်တို့ဒီခန္ဓာစိတ်ဝိညာဉ်အကြောင်းပေါ့နော်ကျွန်တော်ဟိုနည်းနည်းပေါ့နော်အချင်းချုပ်လေ့လာရအောင်ပေါ့နော်အဲ့ဆိုစိတ်မြန်မာအဆိုမှာလည်းရှိရပေါ့เนาะကျွန်တော်တို့စိတ်သွားတိုင်းကိုပါဆိုတဲ့ဟာပေါ့เนาะကျွန်တော်တို့စိတ်ဘယ်လိုပြောမလဲစိတ်ရှိတဲ့အနေအားကိုကလည်းအမျိုးခန္ဓာကိုကလည်းလိုက်တဲ့အရာပေါ့เนาะအဲ့ဆိုကျွန်တော်တို့ပထမအဲ့ဟိုပထမခေါင်းပုံပါပေါ့เนาะအဲ့မှာဟိုစဉ်းစားတဲ့အရာပေါ့เนาะကိုယ်ရိအမျိုးစဉ်းစားတဲ့အရာစိတ်ထဲမှာဖြစ်တဲ့အရာတွေကကျွန်တော်တို့ by how effect ဖြစ်လဲဆိုတော့ကျွန်တော်တို့ရဲ့ feeling ကျွန်တော်တို့ emotions တွေ effect ဖြစ်တာဖြစ်တယ်ပေါ့เนาะအဲ့ဆိုကျွန်တော်တို့ emotions တွေရလာပြီဆိုလို့ရှင်အဲ့အရာ emotions အဖြစ်ကျွန်တော်တို့က action တွေပြောင်းသွားမှာဖြစ်တယ်ပေါ့เนาะအဲ့ဆိုဒီမှာ link ဖြစ်နေပေါ့เนาะကျွန်တော်စိတ်နဲ့ဒီ emotion ကpart of ဝိညာဉ်ပေါ့เนาะအဲ့ဆို behavior ကျွန်တော်တို့ခန္ဓာအဲ့ဆိုခန္ဓာစိတ်ဝိညာဉ်ကျွန်တော်တို့စိတ်ကို control လုပ်နိုင်တဲ့သူอ่ะဆိုလို့ရှင်ကျမတို့ရဲ့ဒီခန္ဓာရဲ့ဝိညာဉ်ရောကျမတို့ in control လုပ်နိုင်တဲ့သူဖြစ်တယ်ပေါ့เนาะအဲ့ဆိုတကယ်လို့ကျမတို့အဲ့ဝိညာဉ်ဆိုကတကယ်လို့တင်းရဲ့ဒီစိတ်ကိုနိုင်ပြီဆိုလို့ရှင်တင်းရဲ့ feeling ရောတင်းရဲ့ action ရောအကုန်လုံးသူရယူသွားမှာဖြစ်တယ်အဲ့ဆိုလို့ရှင်ဘယ်လောက်ထိဖြစ်နိုင်လဲဆိုလို့ရှင်တင်းစဉ်းစားထားတဲ့အရာပေါ့เนาะကျမတို့ရဲ့ဒီမှာအငြင်းတန်းဒီအောက်မှာရေးထားပေါ့เนาะ trouble နဲ့ sinful mind ဆိုတာပေါ့เนาะကျမတို့ကိုအရင်အပြစ်တင်တယ်ပေါ့နော်ဒါမှမဟုတ်စိတ်အရင်နှောက်ရှက်ဖြစ်တဲ့အရာတွေကျွန်တော်တို့ခဏခဏစဉ်းစားဆိုလို့ရှင်ကိုယ့်ရဲ့ emotion ကလည်းပေါ့နော်ကျွန်တော်တို့ရတဲ့အရာကောင်းတဲ့အရာရမှာမဟုတ်ဘူးပေါ့နော်ဟိုစိတ်တက်ကြချင်းတော့အဲ့လိုမျိုးစိတ်မငြိမ်မသက်ဖြစ်ချင်းတွေရမယ်ပေါ့နော်အဲ့ဆိုနောက်ဆုံးဘယ်လောက်ထိဖြစ်သွားလဲဆိုတော့အခုနောက်ပိုင်းအရင်များရပေါ့နော် suicide ဖြစ်တဲ့အရာတွေဆိုလို့ရှင်အရင်များရပေါ့နော်အဲ့ဆိုသူတို့ရဲ့အသွေးကစတာဖြစ်တယ်ပေါ့နော်အဲ့ဆိုကိုယ့်အသွေးကိုဘယ်လောက်ထိ protect လုပ်ရမလဲဆိုတာပေါ့နော်ဘယ်လောက်ထိကာကွယ်ရမလဲဆိုတာဒီမှာအသွေးအားဖြစ်တယ်ပေါ့နော်ဘာလို့ဆိုကိုအတ္တကို effect ဖြစ်တာဆိုတဲ့ဟာပေါ့နော်အဲ့ဒီပုံအဖြစ်ညီမရှင်းပြထားဖြစ်တယ်ပေါ့နော်အဲ့ဆိုလို့ရှင်နောက်တစ်ခုကတော့နောက်တစ်ပုံကတော့ဒီမှာအခုနောက်ပိုင်းအရင်ဖြစ်တဲ့အရာပေါ့နော်ဘာလဲ stress အဖြစ်ကျွန်တော်တို့ဘာရလဲပေါ့နော် stress အဖြစ်ဘယ်လိုမျိုး effect ဖြစ်တယ်ဆိုတာဟာပေါ့နော်ကျွန်မနှစ်အုံနောက်လားဟာနောက်အောင်တော့နောက်ခုရှင်ထားရပါတော့ unstress နဲ့ stress ဆိုရတာပေါ့နော်အဲ့ဆိုရှင်ကျွန်တော်တို့ stress ဖြစ်တဲ့အချိန်မှာကျွန်တော်ရဲ့ဒီစိတ်ရောကျွန်တော်ရဲ့ဒီ feeling ရောကျွန်တော်ရဲ့ဒီလုတ်ကိုင်းခြင်းတွေကိုကျွန်တော်တို့ control လုပ်လို့မရဘူးပေါ့နော်အဲ့လိုမျိုးဟိုဗာလဲအရင်ဟို emotion ပဲလိုက်တဲ့အချိန်တွေလည်းရှိရပါတော့အဲ့ဆိုမျိုး in control လုပ်လို့မရဘူးဒါပေမဲ့ unstress ဖြစ်တဲ့အချိန်မှာကျွန်တော်ရဲ့အကုန်လုံးဟာဒီစဉ်းစားတဲ့အရာတွေကျွန်တော်တို့ feeling တွေကျွန်တော်ရဲ့ action တွေကို control လုပ်လို့ရဖြစ်တယ်အဲ့ဆိုလို့ရှင်ကျွန်တော်တို့and stress ကပိုပြီးတော့ဟိုါဖြစ်တယ်ပေါ့နော်ကျွန်တော်တို့အတွက်ပိုကောင်းတယ်ပေါ့နော် stress ကကြတော့ negative energy ပဲရရပေါ့နော်အဲ့ဟာကိုကျွန်မရှင်းရှင်းလင်းလင်းသိစေချင်ဒီနှစ်ပုံကိုထည့်ခြင်းဖြစ်တယ်ပေါ့နော်အဲ့ဆိုကျွန်တော်တို့ဒီ unstress ဖြစ်ဖို့အရာကကျွန်တော်တို့ဒီမှာ inner peace ရဖို့လိုတယ်လीနော်ဘာလို့ဆို stress mind ကကြတော့ peace မရှိဘူးပေါ့နော် unstress mind ဆိုမှ peace ရဟာပေါ့နော်အဲ့ဟာကိုရှင်းပြခြင်းတယ်အဲ့ဆိုနောက်တစ်ခုမှာကျွန်မဒီကျန်းစာထဲမှာဖခင်ကကျွန်တော်တို့ရဲ့ဒီစိတ်ကိုဘယ်လိုမျိုးဖြစ်စေခြင်းလဲဆိုတဲ့ဟာပေါ့နော်ပြောထားတဲ့အရာသူတို့ကဖခင်ယောမဩဝါဒစာခန်းကြီးဆန်းတဲ့အငယ်1ပေါ့နော်ဤလောကဤပုံတံကိုမဆောင်ကြနှင့်ကောင်းမြတ်သောအရာနှစ်သက်ဖွယ်သောအရာစုံလင်သောအရာတည်ဟုသောဖခင်သခင်အလိုတော်ရှိသောအရာသည်မည်သည့်အရာဖြစ်သည်ကိုပိုင်းခြားသိနိုင်ရဲ့စိတ်နှလုံးကိုအသစ်ပြုပြင်ခြင်းဖြင့်ပုံတံပြောင်းလဲခြင်းရှိကြလောအဲ့ဆိုကျွန်တော်တို့စိတ်ကအမြဲတမ်း perfect တော့မဖြစ်နိုင်ဘူးပေါ့နော်တခါလေကြာလို့ရှိရင်ကျွန်တော်တို့ဟိုဒီဟိုအမျိုးပဝင်းကျင်က effect ဖြစ်တိုင်းနဲ့အရာတွေရှိရပေါ့နော်ဒါပေမဲ့ဖခင်ကဘလို့ဖြစ်လဲဆိုတော့ဒီဟာကို reminder အနေနဲ့ရေးထားဖြစ်တယ်ပေါ့နော်ကျွန်တော်တို့ဒီ locker
ရဲ့ပုံစံတောင်မဆောင်နဲ့ပေါ့နော်ကျမတို့ရဲ့ဒီမှာတစ်ခုခုဟိုကိုကဖြစ်သွားရဲ့ဆိုလို့ရှိရင်လည်းစိတ်နှလုံးအမြဲတမ်းအတိပြုတ်ပြင်ပြောင်းလဲခြင်းရှိရမယ်ဆိုတဲ့ဟာပေါ့နော်အဲ့ဒါဆိုအမြဲတမ်းကိုယ့်ရဲ့စိတ်နှလုံးအမြဲတမ်း bless လုပ်ဖို့လိုရဲဆိုတဲ့ဟာပေါ့နော်ဒီမှာတွေးရတယ်အဲ့ဒါဆိုတော့ဒီပဝင်းကျင်ကဘယ်လောက်ပဲဘယ်လဲ stressful ဖြစ်နေပါစေပေါ့နော်ပဝင်းကျင်ရဲ့ stress ကိုဟိုကြည့်ပြီးတော့ကိုယ်တိုင်ကအဲ့လိုမျိုး stressဖြစ်ဖို့မလို့ဆိုတဲ့ဟာပေါ့နော်ကိုယ့်ရဲ့စိတ်နှလုံးအမြဲတမ်းအတိပြုတ်ပြင်ပြီးပုံတံတံပြောင်းလဲခြင်းရှိကြလို့ဆိုတဲ့ဟာပေါ့အဲဆိုဖရားတကယ်လိုချင်တာကကျမတို့ရဲ့ဒီစိတ်နှလုံးအမြဲတမ်းပေါ့နော်ဟိုဘာလဲအတိ renew လုပ်ဖို့လိုတယ်ဆိုတဲ့ဟာပေါ့နော်ဒီမှာတွေ့ရတယ်အဲဆိုနောက်တစ်ခုကကျတော့ဒီ choice အကြောင်းပြောချင်တယ်ပေါ့နော်အဲဆိုဖရားအမြဲတမ်းဆိုလို့ရှင်အတိပြီးကြတဲ့အတိုင်းပဲပေါ့နော်ဖရားအဲ့လိုမျိုးဘာလဲအတင်းဟောပေါ့နော်အတ္တမကြီးဒီဟာလို့ဟိုဟာလို့အဲ့လိုမျိုးတော့မပြောဘူးပေါ့နော်ဒါပေမဲ့အေးဗာလေဒီမှာအဲ့လိုမျိုးမပြောဆိုတော့ခါကျတော့ဒီကိုယ်တိုင်ရွေးချယ်ရမှာဖြစ်တယ်ပေါ့နော်အဲ့ဆိုဒီကျမ်းပိုက်ကိုသူတို့ကအရင်ဖတ်ရအောင်လို့တရားဟောကကျမ်းအခန်းကြီး30အငယ်15နေ16အငယ်19ပေါ့နော်အဲ့ဆိုယနေ့ဒီယနေ့ငါဒီကောင်းကင်နှင်းမြေကြီးကိုသက်သေထား၍တေရှင်ချင်းနဲ့တေချင်းကောင်းကြီးမင်္ဂလာနှင့်ကျင်းချင်းအမင်္ဂလာကိုတင်ရှင်း၌ငါချထား၏တို့ဖြစ်၍တင်းနှင့်တင်းဤသားမြေတို့အသက်ရှင်မြေအကြောင်းအသက်ရှင်ခြင်းကိုရေးကြလောအဲ့ဆိုဗာလဲကျမတို့အရှိမတေချင်းနဲ့ဒီဗာလဲကောင်းဗာလဲကောင်းကြီးဟိုတေချင်းနဲ့အသက်ရှင်ခြင်းနဲ့ကောင်းကြီးမင်္ဂလာနဲ့ကျင်းချင်းဆိုပြီးနှစ်ခုကောင်းတဲ့အရာနဲ့မကောင်းတဲ့အရာအမြဲရှိနေတာဖြစ်တယ်ပေါ့နော်အဲ့ဒါဆိုကျမတို့အဲ့ဟာကိုရှင်းရှင်းလင်းလင်းရွေးတပ်ဖို့ပေါ့နော်ကျမတို့ဒီဟိုဗာလဲဗာဟိုဗာလဲစိတ်မှန်ဖို့လိုရပေါ့နော်စိတ်မမှန်တဲ့လူကဆိုလို့ရှင်ဘယ်တော့ပဲကိုယ့်ရှင်မှာအကောင်းကြီးချပေးနေပါစေပေါ့နော်ကျွန်တော်တို့ရှင်းရှင်းလင်းလင်းမရွေးတတ်ဘူးပေါ့နော်ကိုယ့်တကောင်းတဲ့အရာကိုတိချမသိဘူးပေါ့နော်လမ်းမှားနိုင်တယ်ပေါ့အဲ့ဒါဆိုတော့ကျွန်တော်တို့ဟိုစိတ်မှန်လူမှန်ဖြစ်ဖို့အရာကကျွန်တော်တို့ now the slide ကိုတွားရအောင် ဒီဟာတနည်းအားဖြင့်ကျွန်တော်တို့ရဲ့ဒီဟိုစိတ်တိုက်ပွဲဝင်တဲ့လက်နဲ့လည်းဖြစ်တယ်ပေါ့နော် prayers နဲ့ prayers ကနေပြီးတော့ကျွန်တော်တို့ရနိုင်တဲ့အရာပေါ့နော်အဲစိတ်မှန်ကိုယ်မှန်ဖြစ်ဖို့အဲတော့ကအဓိကလိုအပ်တာကလည်းဒီဆုတောင်းခြင်းอ่ะပေါ့နော်အရင်လိုအပ်တာဖြစ်တယ်ပေါ့နော်ကိုယ့်ရဲ့စိတ်အတွက်အမြဲတမ်းဆုတောင်းမျိုးကိုယ့်ရဲ့စိတ်ပဲမဟုတ်ဘူးပေါ့နော်ကျွန်တော်တခြားအရာတွေဆုတောင်းတဲ့အခါမှာလည်းကျွန်တော်တို့စိတ်ကိုလည်းအမြဲတမ်းဗာလဲbless လုပ်ပေးရမယ့်အရာဖြစ်တယ်ဆိုတဲ့ဟာပေါ့နော်အဲ့ဆို the weapons မှာကျွန်တော်တို့ philippi over ဆာခန်းကြီးလေးအငယ်6ကနေ9ကိုတော့သူတို့ကဖတ်ရအောင်အပေအမှုကိုမျှစိုးရိမ်ခြင်းမရှိဘဲအရာရာ၌ကျေးဇူးတော်ကိုချီးမွမ်းခြင်းနှင့်တကွဆုတောင်းပတ္ထနာပြုသောအဖြစ်သင်တို့တောင်းပန်လိုသောအရာများကိုဖျားသခင်အားကြားလျှောက်ကြလောထို့သောပြုလျှင်အပေသူမျှကြံ၍မမိနိုင်သောဖျားသခင်၏ငြိမ်သက်ခြင်းသည်ယေရှုခရစ်အားဖြင့်သင်၏စိတ်နှလုံးကိုစောင့်မလိမ့်မည်။ဆိုတော့ကျမတို့ဒီစိတ်နှလုံးကိုကျမတို့အမြဲတမ်းဗာလဲကာကွယ်ဖို့အရင်ပေါ့နော်ကျမတို့ဒီဆုတောင်းခြင်းကအရင်လိုအပ်တာဖြစ်တယ်ပေါ့နော်အဲ့ဆိုဆုတောင်းခြင်းကကျမတို့ဘာပေးနိုင်လဲဆိုတော့ဖျားသခင်၏ငြိမ်သက်ခြင်းကိုပေးနိုင်တာဖြစ်တယ်ပေါ့နော်အဲ့ဆိုတော့အမျိုးတခြားဒီဟိုဗာလဲထိခိုက်ဒဏ်ရာရလို့ရှင်တော့ဗောနော်ကျမတို့စိတ်တောက်လို့ရပါဗောနော်နာချင်းကပျောက်သွားဒါပေမဲ့စိတ်တွေပါအဲ့လိုမျိုးဖြစ်တာဟာကျတော့ကျမတို့စိတ်တောက်လည်းမနိုင်ဘူးဗောနော်စိတ်ကလည်းကုလို့မရအဲ့ဆိုကျမတို့ရဲ့ဒီလိုအပ်နေတဲ့ဟိုတကယ် treatment ကကျမဟိုဗာလဲဖျားသခင်ရဲ့ငြိမ်သက်ဟိုတကယ်လိုအပ်နေတဲ့အရာကကျမတို့ဖျားသခင်ရဲ့ငြိမ်သက်ခြင်းဖြစ်တယ်ဆိုတာဗောနော်အဲ့အရာကိုကျမတို့ဒီဆုတောင်းခြင်းအဖြစ်ဒါရနိုင်နေဆိုတဲ့ဟာဗောနော်အဲ့ကျမဒီဗာလေဒီ slide မှာရေးထားဖြစ်တယ်အဲ့ဆိုနောက်တစ်ခုကဖေရကျွန်မတို့ကိုအဲ့လိုမျိုးဘာပေးထားလဲဆိုတော့ဟာပေါ့နော်နောက်တစ် slide မှာတွားရအောင်တိမောသီဩဝါဒစာခန်းဒုတိယဆောင်အခန်းကြီး1ငယ်9ကိုတို့တကဖတ်ရအောင်เจ้าမူကဖေရသခင်ဒီကြောက်တတော်စိတ်တဘောကိုငါတို့အားပေးတော်မမူဒီမဟုတကောပါတော့စိတ်ချစ်တတ်တော့စိတ်ရှင်းလင်းတော့စိတ်တော်ကိုပေးတော်မူ၏အဲဆိုကျမတို့ရဲ့ဒီဟိုကိုကိုကိုတီးရမယ်ပေါ့နော်ဖခင်ကကျမတို့ကိုပါပေးထားခုဒီမှာ share လူတွေအကောင်လုံးကလည်းယုံကြည်သူတွေဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကျမတို့ဒီဖခင်ပေးထားတဲ့ဒီကျမတို့ရဲ့စိတ်တော်ကိုတီးရမယ်ပေါ့နော်အဲဆိုအဲ့စိတ်တော်မှာကျမတကောပါတဲ့စိတ်ချစ်တတ်တဲ့စိတ်ရှင်းလင်းတဲ့စိတ်ပဲရှိရဖြစ်တယ်ပေါ့နော်ကျမတို့ကြောက်တတ်တဲ့စိတ်ပေးရမဟုတ်ပေါ့နော်အဲဆိုတကယ်လို့တခြားအဲ့လိုမျိုးဟိုအကြောင်းအရာရှိရကျမတို့စိတ်ကိုလာပြီးတော့
ကိုခုစေတဲ့အရာမျိုးတိုက်ခိုက်တဲ့အရာရှိလို့ရှင်ကျွန်တော်တို့ပြန်ပြီးတိုက်ထောက်ရမှာဖြစ်တယ်ဘောနော်ကျွန်တော်ကိုယ့်ရဲ့စိတ်တဘောကအဲ့လိုမျိုးမဟုတ်ဘူးကျွန်တော်တို့ရဲ့စိတ်တဘောကြောက်တတ်တဲ့အရာမဟုတ်ဘူးဘောနော်အဲ့ဆိုဖះပေးထားတဲ့ဒီစိတ်တဘောကိုကျွန်တော်တို့ဟိုမှတ်မိအောင်လို့ဘောနော်ဒီ slide ထဲမှာပြောထားခြင်းဖြစ်တယ်အဲ့ဆိုနောက်တစ်ခုကိုထပ်သွားရအောင်နောက်တစ်ခုကတော့ဒါတော့ခွာကြအေးဗာလဲဘယ်လိုမျိုးအောင်နိုင်ရမလဲဆိုတော့ဗောနောကျမတို့ရဲ့ဒီစိတ်ထဲမှာဖြစ်နေတဲ့တိုက်ပွဲကိုအဲ principle of winning ဆိုတဲ့ဟာဗောနောဖိလစ်ပီအော်ဝါရာစာခန်းကြီးလေးငယ်ရှိကိုသူတို့ကထပ်ဖတ်ရအောင်နောက်ဆုံးနေဖြင့်ဆိုလင်ရဘူတို့မှန်ကန်သောရာရှိသမျှဂုံးတေးရှိသမျှဖြောင်းမတ်သောရာရှိသမျှဖြူစင်တရှင်သောအရာရှိသမျှနှစ်သက်ဖွယ်ကောင်းသောအရာရှိသမျှနှင့်ဂုံတည်င်းကောင်းသောအရာရှိသမျှတို့၌ဖြောင်းမြတ်သောအရာတစ်စုံတစ်ခုသို့မဟုတ်ချီးမွမ်းထိုက်သောအရာတစ်စုံတစ်ခုရှိလင်ထိုအရာတို့ကိုနှလုံးသွင်းကြရောအဲ့ဆိုဒီမှာတွေ့ထားတာကကျွန်မတို့ကိုဒီဟိုဗာလဲဟိုပါလေစိတ်ကိုပေါ့နော်စိတ်တက်ကြစီမဲ့အရာတွေကိုကျမတို့နှလုံးသွင်းခိုင်းတာမဟုတ်ဘူးပေါ့နော်ကျမတို့ကောင်းတဲ့အရာတွေပဲနှလုံးသွင်းခိုင်းတာဖြစ်တယ်ပေါ့နော်ကျမမှန်ကန်တဲ့အရာအမျိုးဂုံတရေရှိတဲ့အရာအကုန်လုံးကောင်းတဲ့အရာတွေပဲပေါ့နော်အဲ့အကောင်းတဲ့အရာတွေကဘာလဲဆိုလို့ရှိရင်ကျမတို့ဒီနှလုံးသွင်းခိုင်းတဲ့အရာရဲ့ဆိုဖျားရဲ့ဒီနှုတ်ကပတ်တော်ဆိုတာဟာပေါ့နော်နှုတ်ကပတ်တော်ကိုကျမတို့အမြဲတမ်းနှလုံးသွင်းနေဆိုလို့ရှိရင်ကျမတို့ဒီအဖြစ်ရလာတဲ့အရာတွေကဘာလဲဟိုဘာလဲစိတ်တက်ရောအဲ့လိုမျိုးခန္ဓာဝိညာဉ်ရောကျမတို့ဟိုပြန်ပြီး strong ဖြစ်စေနိုင်တာဖြစ်တယ်ပေါ့နော်အဲဟာအဖြစ်ကျမတို့ meditate လုပ်ဖို့လိုတယ်ဒါပေမဲ့ meditate လုပ်တဲ့အခါမှာလည်းကျမတို့ကောင်းတဲ့အရာကိုပဲ meditate လုပ်ဖို့လိုပဲပေါ့နော် negative ဖြစ်နေတဲ့အရာကိုကျမတို့ meditate လုပ်တာများလို့ရှင်ကျမတို့လည်း negative person ဖြစ်သွားတယ်ပေါ့နော်အဲဆိုကျမတို့ဒီအရာအဖြစ်ကျမပြောချင်တာဖြစ်တယ်ကျမဒီ say ရဲ့ type ပဲကိုကျမတို့အောင်နိုင်ချင်ရလဲဒီ meditation ကလည်းအရေးပါတယ်ဆိုတော့ပေါ့နော်အဲဆိုနောက် the slide မှာသွားရအောင်အဲ့တော့ဒီအရာကကျမတို့ family ဖြစ်တဲ့ဒီကျမ်းပိုက်ဖြစ်တယ်ပေါ့နော်အဲဟိုပီတာကဒီရေပေါ်မှာလမ်းလျှောက်တဲ့အခါမှာပေါ့နော်ကိုသူတို့ကဖတ်ရအောင်ပေါ့နော်ရှင်မာတဲ့ခရစ်ဝင်ခန်းကြီး24ငွေ29တာနေ30ကိုရောကလည်းလာခဲလို့ဟိုမိန်တော်မူရာပေရယုဒီညာဆိုင်ရေပေါ်လမ်းလျှောက်လျက်ယေရှုထံသို့သွားလေ၏သို့တော်ပြင်းထန်သောလေကုန်ညင်းလျှင်ကြောက်ရွံ့ရင်းနှစ်ဆပြုသည်နှင့်သခင်ဖျားကဲကိုကဲတော်မူပါဟုအော်ဟစ်လေ၏အဲ့တော့ဒီမှာဆိုလို့ရှိရင်ပေတရုကပထမကသူ့ရဲ့ဗာလဲဒီဟိုလာခဲ့ဆိုတဲ့အခါမှာသူကလည်းတကယ်သွားတာဖြစ်တယ်ဗောနော်သွားတဲ့အခါမှာဒီပြင်းထန်တဲ့လေကိုမြင်ပြီးတော့သူကယဉ်နစ်သွားအဲ့တော့ကျွန်မတို့အတ္တမှာလည်းအဲ့လိုမျိုးဖြစ်တဲ့အခြေအနေရှိရဗောနော်ပထမကသွားတာတော့ဟုတ်နေရဗောနော်ဒါပေမဲ့လမ်းတဝက်မှာကျွန်မတို့ကဒီတယောက်ယောက်တစ်ခုခုပြောလို့ဒါမှမဟုတ်တစ်ခုခုဖြစ်သွားလို့ကျွန်မတို့ယဉ်နစ်တဲ့အခြေအနေရှိရဗောနော်သူကယဉ်နစ်တဲ့အခါမှာကျွန်မတို့ဘာလောရမလဲဆိုတော့ဒီမှာသူခေါ်တဲ့အရာဗောနော်သူကယဉ်နစ်တာနဲ့ဒီတိုင်းပဲဆက်မနစ်ဘူးဗောနော်ဒီနေ့တာနဲ့တခင်ဖေရကျွန်တော်ကိုကဲတော်မူပါဟုအော်ဟစ်ပြီးတော့သူကဟိုဗာလဲကဲခိုင်းတာဖြစ်တယ်ပေါ့နော်အဲ့အရာကျွန်မတို့အသက်တာမှာလည်းလိုတာဖြစ်တယ်ကျွန်မတို့ရင်းနှစ်ကြောင်တီးပြီးတော့ရေအမျိုးဆက်နှစ်နေလို့မဖြစ်ဘူးပေါ့နော်ကျွန်မတို့ရဲ့ဒီတခါလေးကြောက်လို့ရှင်ဒီဒီနေ့ကဒီစိတ်ရဲ့တိုက်ပွဲအကြောင်းပြောနေတာဖြစ်တယ်ကျွန်တော်စိတ်ထမ်းမှာတခုဖြစ်တယ်ဆိုလို့ရှင်အဲ့အရာအမြဲအဲ့လိုမျိုးဟိုဗာလဲအိုးအဲ့အရာအဖြစ်ပေါ့နော်ပဝင်းကျင်အဖြစ်ကျမတို့အဲ့လိုမျိုးမနစ်စေချင်ဘူးပေါ့နော်ကျမတို့ဒီပဝင်းကျင်မှာဖြစ်တဲ့အရာတွေအဖြစ်ကျမတို့ကိုအဲ့လိုမျိုးနစ်မြုပ်မသွားစေချင်ဘူးပေါ့နော်အဲ့ဆိုတော့အဲ့လိုမျိုးဖြစ်တဲ့အခါကျလို့ရှင်လေကျမတို့ကဲမဲ့ဖျားရှိရဲဆိုတဲ့ဟာပေါ့နော်အဲ့ဒါမမ်းမိစေချင်တယ်အာနောက်တစ်ခုမှကျတော့ now example တစ်ခုပေါ့နော်သူတို့ကလေ့လာရအောင်ဒါကကျတော့David အကြောင်းပေါ့နော်ကျမတို့ David ကလည်းအဲ့လိုမျိုးအမြဲသူကကြေတနာပေါင်းစုံဖြစ်ဘူးတဲ့လူပေါ့နော်အမျိုးအများကြီးသူ case တွေအများကြီးရှိရဖြစ်တယ်အဲ့သူဘယ်လောက်ထိဘယ်လိုပြောလဲစိုးရိမ်ကြောက်လန့်လဲဆိုတာပေါ့နော်ထွက်ပြေးရတယ်တက်လူပြောအဲ့လိုမျိုးဖြစ်ရပေါ့နော်အဲ့ဟာတွေအဲမှာသူဘယ်လိုမျိုးကူညီမဆာချင်းရဆိုတာပေါ့နော်ကျွန်တော်တို့သူတို့ကပြန်လေ့လာရအောင်စာလန်ကျန်ခန်းကြီး64ငွေ16.28သာရဖျားသည်ငါကိုကုညီမဆတော်မမူလင်ငါဤစိတ်ဝိညာဉ်သည်တခဏချင်းတွင်စိတ်ငြိမ်ရာအရန်၌နေရပေလိမ့်မည်ငါချေချော်ပြီးဟုအကျွန်ုပ်ဆိုသောအခါအိုသာရဖျားကိုရောဤမြေတာကယူနာတော်သည်ကျွန်ုပ်ကိုဖေးမတော်မူ၏အဲ့ဆိုဒီမှာတွေ့ရပါတော့ကျွန်မ
di ma jaro tu Jesus lo chim mwan tha phit de bon no de ke tu ye ba le di sai win nyin belaw thi ho ba le yan ho dukha yauk ni de a chain ma jaw ko phaya ka ku ni ma sa de kha ja tu yan ho ho ba le Jesus lo chim mwan de chang yi tha phit de a so jama lo bo wa ma so lo shin khana khana ho che chaw phu de che chaw phu de lu ye shi ma be bon no a so lo shin ho ba le phaya a myan de jama lo ye di ba le ho message be kind
အရင်ဟိုဖိအားမပေးပါနဲ့ဗောနော်အရင်ဟိုဟိုဗာလဲအများတန်းကိုယ့်ရဲ့စိတ်ဟိုအများတန်းအဲ့လိုမျိုး bless တော့ပေးနေပါဗောနော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့လုံးတဲ့အရာဟိုဖြစ်တဲ့အရာအကုန်လုံးပါဗောနော်ကျွန်တော်တို့ကောင်းတဲ့ positive energy ပဲထွက်မှာဖြစ်တယ်ဗောနော်ကျွန်တော်တို့ negativity အဲ့လိုမျိုး ဒီအခုချိန်မှာ negative ရရှိနေဆိုလို့ covid negative ဖြစ်ရအောင်အခု negativity ရရမြရမြဖြစ်တယ်ဗောနော် covid ကလွယ်လို့ရှင်ဗောနော်အဲ့ဆိုကျွန်တော်တို့ positive energy ကိုအများများဟောဖြည့်ရအောင်ဗောနော်အဲ့ဆိုကိုယ့်ရဲ့စိတ်ကိုအများနဲ့ bless လုပ်ပေးဖို့ကျွန်တော်တိုက်တွန်းချင်တယ်ဗောနော်အဲ့ဒါပါပဲ